โอเคมาเลียนฟันปริตะเมียอารมณ์เมงลาวะครับเนี่ยเราคู่ยောက်ชื่อนี่ก็တော့ဒါဆရာကြီးချစ်ဦးညွရဲ့နေမှာဖြစ်ပါတယ်အဲ့တော့ဒီနေ့ season လေးကလည်းဒါဆရာကြီးချစ်ဦးညွရဲ့သူဖြတ်သန်းခဲ့ရတဲ့ဒါဘဝအကြောင်းကိုကျွန်တော်တို့အခုဆရာကြီးနေမှာလာရောက်ပြီးတော့မေးမြန်းတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာညနေခင်းမှာအစီအစဉ်ကိုနားဆင်နေတဲ့ပရိသတ်တွေကအခုနိုင်ငံတော်ဆိုင်ဆရာဆရာချစ်ဦးညွနဲ့တွေ့ဆုံမေးမြန်းမှုစကားဝိုင်းကိုစတင်ပြီးတော့နားထောင်ရတော့မှာဖြစ်ပါတယ်ဆရာမင်္ဂလာပါရှင်ဟေးမင်္ဂလာပါကွဟုတ်ကဲ့ဆရာအဲ့တော့ဆရာကျမကြီးအချင်းနေလေးโอเคလားဆရာကျမကြီးကဟိုโอเคလို့ပြောရမှာပဲထွေထူးသေးလို့နှလုံးစည်းကြူပါ냐မရှိအောင်အသက်ကလေးနည်းနည်းရလို့ငယ်ငယ်တုန်းကလို့တွတ်တွတ်လွဲ့မရှိတော့တာတခုပါပဲပြီးတော့ကျန်တာတွေကအားလုံးကောင်းနေပါတယ်ဟိုအစားတော့နေထိုင်တဲ့ view site တယ်လေဟုတ်ကဲ့ကောင်းပါတယ်ကောင်းပါတယ်ကျမကြီးကောင်းပါတယ်ဟုတ်ဆရာကြီးကျွန်တော်တို့ကကြာဆရာကြီးဒီလက်မှာလက်ကောက်ဝင်မှာစတီးချောင်းလေးပြန်ထည့်ထားတယ်ဟုတ်ဆရာကြီးဟိုလိုကအက်ဆီဒန့်ဖြစ်လို့ကအက်ဆီဒန့်ဖြစ်လို့ဟုတ်ကဲ့ကားရင်မြင်ချင်းတိုက်မိတာဟိုကတက္ကစီပေါ့လေဒီကတော့ကိုကကို driver နဲ့နောက်မှာထိုင်တယ်နောက်မှထိုင်နောက်ခန်းဆိုခပတ်မပတ်ဘူးโอเคအဲ့ဒါလည်းပြောရင်းဆိုရင်လည်းပညာလေးပေးမှုပြရတာโอเคဘယ်မှာထိုင်လဲကစီဘက်ကထတာဟုတ်ကဲ့အဲ့ဒီနောက်ခန်းထိုင်တဲ့ဆိုပြီးတော့ပော့ပြီးတော့စီဘက်မတက်လိုက်တာတိုက်ရတော့ထားကားရိုင်တင်ပြုတ်ကြတယ်မှာဒီလက်ကောက်ကိုကျိုးသွားတယ်ခြေလောက်ကလည်းဒီမဆုံရိုးလေးလေးနဲ့ထွက်သွားတယ်ဩโอเคစတီးတော်မှာဒီဒါမှ73နှစ်လောက်ဆွေးဦးတက်ပြီးပြန်ထုတ်ရမှာဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့တော့ဆရာဟိုစာပေဟောပြောပွဲတွေတော်လို့ရှင်ရောဆရာဒီထိလိုက်တန်ရာရေးရထားတော့အဆင်ပြေရလားဆရာအရင်ကတော့တပည့်လေးတယောက်ခေါ်ခေါ်သွားတယ်နောက်အခုတော့တယောက်ထဲသွားသွားရတယ်နောက်တစ်ခုတော့ရှိတယ်ဟိုသွားရေးလိုက်မှာကားတော့ဝေးပြီးကားတွေပဲမစီးနိုင်အဆင်တက်တွေခွာကြတယ်လေဟုတ်ကဲ့လေရင်နဲ့ပဲသွားရတယ်အော်ဟုတ်ကဲ့ပါဆရာပါဖြစ်ပါဟုတ်ကဲ့ရှင်ဟုတ်ကဲ့ခင်ဗျအဲ့တော့ဆရာကြီးဒီနေ့အစီအစဉ်ကတော့ဆရာကြီးရဲ့ဘဝအကြောင်းပေါ့နော်ဒါကျွန်တော် Manly FN နေပြီးတော့ဒါဆရာကြီးရဲ့အိမ်မှာလာရောက်ပြီးတော့မေးမြန်းတဲ့အစီအစဉ်မှာအဲ့တော့ဆရာကြီးဘဝအကြောင်းမေးမယ်ဆိုတော့ဒီဆရာကြီးပေါ့နော်ဒီအမှုပညာတွေနဲ့ပထမဆုံးထိတွေ့ခွင့်ပေးခဲ့တဲ့သူတွေပေါ့နော်အဲ့ဒါဘယ်သူတွေဖြစ်မလဲဆိုတော့ဆရာကြီးအရင်တော့အကြောင်းလေးပြန်ပြီးတော့စာပြောပြပါအောင်ဆရာကြီးဟုတ်အမှုပညာနဲ့အမှုပညာဆွေးနွေးနေရမှာဇတ်တပင်အမှုပညာပေါ့နော်ဟုတ်ကဲ့အဲ့ဒါနဲ့စတင်ထိတွေ့ခွင့်ရတာတော့ဖောက်ခင်ဖြစ်သူသူဝင်ပြန်ရရှင်ဥရွှေတော်ကြီးရဲ့ကျေးဇူးတရားပေါ့နော်အဲရှင်းနှစ်သားရွယ်မှာကိုမင်းသားဝင်ပြန်ကခဲ့သေးတယ်ဒါပေမဲ့အပြင်ဆက်ပွဲတွေမှာမဟုတ်ဘူးចောင်းកဝင်မှာកားဟုတ်ကဲ့ဘီဖိုးစိန်ဆိုရက်နာမည်ရခဲ့တယ်ဟုတ်ကဲ့ဆရာအဖေကြီးစီကအဆူအကပေါ့နော်နော်အတီးပညာပါသင်ခဲ့တယ်နော်ပြီးတော့ဟိုစာပေနုပညာနဲ့ပတ်သက်လို့ထိတွေ့စာပေထိတွေ့တော့အမေရဲ့အဖေကြီးနဲ့အမေရဲ့အမေကြီးပြီးတော့အမေကိုယ်တိုင်ပေါ့နော်သူတို့ကចောင်းဆရာမျိုးလေးရဇာဒပင်မျိုးမျိုးနဲ့ကျောင်းဆရာမျိုးမျိုးနဲ့ပေါက်ဆက်ပြီးတော့ကြီးဦးမျိုးဆိုတော့ဟိုအဆိုးမဟုတ်တဲ့လူတယောက်ဖြစ်လာတာပေါ့လေဟုတ်ကဲ့အဲ့ဒါဆက်နေထိတွေ့ခဲ့ရတဲ့အဲ့ဒါလေးပါဟုတ်ကဲ့ပါအခုနဆရာပြောခဲ့သလိုပဲဆရာကဒါအဲတပင်ပညာရှင်ဆရာရွှေထောင်းညိုရဲ့သားတူအနေနဲ့ပေါ့နော်တပင်ဘက်ကိုမသွားဘူးငငယ်တော့တော့ဆရာပြောရရှင်းတဲ့သားရွေးလာကတော့ကခဲ့တယ်ဒါပေမဲ့အဲဒီကျောင်းဆရာဘက်ကိုပေါ့နော်တက္ကသိုလ်ဆရာတူဖြစ်နေဝင်ရောက်လောက်ကင်ခဲ့တယ်လို့လည်းသိရတယ်ဆရာအဲ့ကျောင်းလေးကြီးလည်းပြောပြပေးပါလားရှင်အမှန်ကတော့သဘင်ဘက်ကိုတော်တော်စိတ်ပါတယ်စိတ်ပါပြီးတော့အဖေဖြစ်သူကမြို့တော်တိတ်အောင်ဇက်ထဲမှာဇက်စည်းစောက်လို့တုံးကဇက်နဲ့လိုက်ချင်လို့အဖေနောက်ကိုလိုက်သွားတယ်အဲ့တော့အဖေကပြန်လွတ်တယ်ငါသားရဲ့မင်းပညာအကြောင်းပညာခေပညာသင်ပါတဲ့အဖေကခေပညာမတတ်ခဲ့ဘူးတဲ့အဲ့ကျိတ်တော်ခေပညာသင်ပြီးတော့ဘွဲတွေကျိတ်တော်ယူလာခဲ့ပြီတော်ပြီကျွန်တော်ဇက်သဘင်နယ်ကိုပြန်လာတော့မယ်ဆိုရင်အချိန်မီးပြန်လာပါဆိုပြီးတော့သူကအဲ့လိုတကားဖွင့်ပေးထားတယ်ဟုတ်ကဲ့အဲ့တော့အဲ့တင်းတင်းနဲ့နောက်ကြတော့အဲ့ဒီသဘင်ပညာဘက်ကိုသွားကျင်တဲ့စိတ်ကတပီရော့ရော့ရော့သွားပြီးတော့ဟိုကြောင်းဆရာစိတ်ဝင်လာတာကြည့်ရတာအမေဘက်ကအဖေနဲ့ဘေးကြီးနဲ့အမေကြီးရဲ့အဲသူတို့ရဲ့ဗီဇပါလာနဲ့တူပါတယ်အဲ့ဒါနဲ့ပဲဆက်သဘင်မဲ့မသွားတော့ပဲနဲ့တက္ကသိုလ်နီးပါးတွေပါလေလှုပ်လိုက်တယ်စာလဲစူးစမ်းလိုက်တယ်ပေါ့ကွဟုတ်ကဲ့ဒါပေမဲ့နောက်တခါပြန်လဲသေးတာပဲဒါလေးကတခွေမှပြန်ပေါ်ပါလိမ့်မယ်อ๋อโอเคครับအဲ့တော့ငငယ်တော့ကမွေးနေ့အမှတ်တရတွေဒါဟိုစုရတယ်အเจ้าမှာစုရတယ်ပါလေဆိုလို့ရှင်လဲဆရာအစာအုပ်လက်ဆောင်တွေပဲတောင်းခဲ့ရဆိုပြီးတော့တွေ့လိုက်တယ်ဆရာအဖိုးအဖွားကြီးဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီပေါ့ဟိုစာဖတ်တာတော့အဲ့ဒီငငယ်လေးတွေအသေးတော့အယူမှုဝါဒနာပါတယ်အဲ့ဒါလဲเจ้าကဆရာကြီးဥထုံးခင်တို့နဲ့အဖွားတော်ကြီးကျင်တို့ရဲ့ပုံပြောတာတွေကိုနားထောင်ပြီးတော့ပုံမြင်လေးတွေကနေစပြီးတော့ဆွဲလာနှစ်သက်လာတယ်ဟုတ်ကဲ့အဲ့တော့ဒီနေ့လင်းသင်းလို့ကြားဖြတ်ပြောရင်ဟာဟိုမိဘတွေအနေနဲ့ပုံပြောတဲ့လေးထားမရှိတော့ဘူးခလေးတွေလည်းပုံနားထောင်တဲ့လေးထားမရှိတော့ဘူးပုံမြင်ဆိုတာဖတ်တာလည်းပြောတာနားထောင်တာပူကောင်းတယ်အဲ့လိုပုံမြင်နားထောင်နားထောင်တဲ့ပုံမြင်ဖတ်အနေနဲ့စာဖတ်ဝါဒနာပါဆိုတော့ဒီနေ့ reading ဟိုရင်းပေါ့လေ learning is a speech ဉာဏ်လေဆိုရင်မိဘများဖြစ်နိုင်ရဲ့ဦးလေးများအတော်များလူကြီးများပေါ့ကိုယ့်ရဲ့သားသမီးခလေးကိုပုံမြင်လေးတွေအရာဝင်ပုံမြင်လေးတွေမျက်မျက်ပြောပြဖို့သင်တယ်ကိုယ်နဲ့ကလည်းအဲ့ဒီကိုဖြတ်သန်းလာခဲ့ရတာလေနော်အဲ့တော့အဲ့ဒီကနေစပြီးတော့စာပဲစိတ်ဝင်စားလာတယ်နောက်ကြတော့ဟိုကျောင်းစာကြည့်တဲ့ကစာအုပ်တွေငှားဖတာရင်အားမရတော့ပဲနဲ့
ကိုယ်ပိုင်စာအုပ်လိုချင်လာတယ်။ဟုတ်ကဲ့။လိုချင်လာတော့အဲ့မှာ Leader Scholarship ဆိုတော့ပညာသင်ဆုပေါ့လေ။နောက် Content Scholarship နဲ့အောင်တော့ဖေကြီးမကြီးကနေပြီးတော့ဘာလိုချင်လဲဆိုတော့စာအုပ်ပဲလိုချင်တယ်။ဟုတ်။ဟုတ်ကဲ့။အဲ့တော့ဘဝမှာမှတ်မှတ်ရစပိုင်ဆိုင်ရတာစကိုင်းဦးဖိုးသိရဲ့သူ့အမြင်သူ့အတွေ့လိုက်ထွက်တယ်။ဟုတ်ကဲ့သူဖတ်နေတာမဟုတ်ဘူးနော်ဒါပေမဲ့အဲ့ဒါယူဝဲပြီးတော့စာအုပ်စင်မှာထားပြီးစာအနှောင့်တွေကိုလက်နဲ့ပုတ်လိုက်ရတာကစိတ်ထဲမှာတအားကြည်လို့လာဟုတ်ကဲ့နောက်ဆရာကြီးရွှေရောင်းရဲ့တသက်လက်မှတ်တမ်းတွေတွေ့ခေါ်စုံတော့မောင်ဆန်ရှာအဲ့လိုစာခဲ့တာပေါ့ဟုတ်ကဲ့ပါဆရာကြီးနော်အဲ့တော့ဒါဆရာကြီးဆိုလို့ရှိရင်ဒါကျွန်တော်တို့သိသလောက်ဆိုလို့ရှိရင်ဒါ1969ခုနှစ်ဒါဝင်းကျင်မှာဒါတက္ကသိုလ်ဆရာပေါ့နော်ဒါတမတော်မှာဆရာလုပ်နေရနေပြီးတော့ဒါစန္ဒဦးဇက်ထဲကိုခြေစုံပြုတ်ဝင်ခဲ့တဲ့အကြောင်းပေါ့နော်အဲ့ရနေဒါဆရာစာရေးလာခဲ့ပေါ့အဲ့တော့အဲ့လိုမျိုးစာရေးဒီဆရာအဆင့်ပြောင်းလဲလာခဲ့တဲ့အကြောင်းလေးလည်းနည်းနည်းတော့ပုံသက်တွေကိုပြောပြပါလားဆရာဟုတ်ပြောင်းလဲလာခဲ့တဲ့အကြောင်းကဘယ်ပြောင်းလဲမဆိုသူကဗိဓိတနဲ့အစ္ဆတဆိုနှစ်မျိုးရှိတယ်ကွဟုတ်ကဲ့ခင်ဗျာဗိဓိတဆိုတာ external cause ပေါ့နော်ပြင်ပအကြောင်းတရားလှုံ့ဆော်မှု internal ဒီအစ္ဆတဆိုတာအတွင်းပြောင်းလဲမှုလှုံ့ဆော်မှုအကြောင်းတရားအဲ့တော့ဟိုဒီနှစ်ခုပေါင်းစုံတဲ့အခါမှာပြောင်းလဲမှုကအထမြောက်သွားတာပဲဟုတ်ကဲ့ကိုပြောင်းညင်လို့လည်းပြောင်းလို့မရအောင်ဟိုသူပြောင်းလို့လည်းကိုကပြောင်းညင်မှလည်းပြောင်းတာဒီနှစ်ခုစုံတော့မှအဲ့တော့အခြေအနေကပြောင်းလဲရတယ်ကိုကိုယ်နဲ့လည်းပြောင်းလဲရတယ်စုံသွားတာအဲ့ဒီဟိုတိတ်သူနီးပြဆရာနေပြီးတော့စစ်တူကောလေးရောက်တယ်အဲ့ဒီကနေတမမဝန်ကြီးဌာနပြောင်းတယ်တမမနေပြဆရာဖြစ်တယ်အဲ့ဒီကနေပြီးတော့တော်တော်ကိုတော့မှဌာနမှာဆရာလို့ရတာကိုယ့်အကူပြောင်းပြီးတော့မှတော်တော်လောင်လိုက်ရတယ်ဘာတတ်မှမတတ်တာဟုတ်ကွာတမမဆက်ပြေကျောင်းမှာရွေးတာ philosophy ယူခဲ့တာဟုတ်ကဲ့တမမနဲ့ဘာဆိုင်တာမဟုတ်ဘူးကိုအဲ့လိုကတည်တာတမမဆိုတာဟိုဆက်ပြလူချင်းအခြေပါယူရတယ်ဆိုတာမျိုးတော့တော်တော်မတည်တာဆိုတော့အဲ့တော့ပြောင်းရင်တဲ့အချိန်မှာပဲဟိုကဟိုတမမထွက်လိုက်တယ်ဆိုကြပါစို့ဝတ်တူပြောကြစို့နော်ထွက်ပြီးတော့အဲ့ဒီမှာဆန္ဒဦးအဖွဲ့ဆိုတာအဲ့တော့အဲဟိုဘောသိစေရမှာသူကအကြည့်တဲတယ်ဟုတ်ကဲ့အဲ့ဒါအဲ့ဒီမှာကိုလိုအဖေကြီးကလည်းအဲ့ဒီမှာသွားပြပြနေတယ်အကာဒီဇတ်ထုတ်တယ်အဲ့ဒီကပိုင်ရှင်နဲ့ခင်ပြီးတော့အဲ့ဒီမှာဟိုအမ္ဘပါလီဆိုဇတ်ထုတ်ဆက်ပြီးတော့ဇန်ညွန်ကြီးဒါရိုက်တာလုပ်ပြီးတော့အဲ့ဒီကနေပြီးတော့ဆန္ဒဦးကမှာရောက်သွားတယ်ပေါ့နော်၃နှစ်၄နှစ်လောက်ကြာတယ်နောက်ကျဆန္ဒဦးမှလည်းစုတီမနေဘူးတခါလည်းပြန်ထွက်လာပြီးတော့ဘောကလဲထွက်နေသေးတာပေါ့ကွာโอเคအဲ့တော့ပြောင်းလဲဆိုတာကကိုကိုနဲ့ကလည်းပြောင်းနေတယ်အချိန်နဲ့လည်းပြောင်းလဲတွေဖန်တီးလာတယ်တို့ရောပြောင်းလဲသွားတာပါပဲဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာဆိုအဲ့မတိုင်ခင်ကတော့ဆရာဒီဆရာပဲလုပ်တယ်စာရွာကြီးမရေးသေးဘူးအဲ့ရေးတယ်ကွာရေးတယ်ဆိုတော့1980ပေါ့နော်အဲ့ကာလမှာစရေးနေတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့အဲ့မှာ1980 movie စပီးမဂ္ဂဇင်းမှာအောက်တိုဘာလအဲ့ဒီမှာဝတ္ထုလိုတွေစရေးပြီဘာသာပြန်လေးတွေစရေးနေပြီအဲ့ဒီမအောင်လုံးကြီးဝတ္ထုတော့မရေးသေးဘူးပေါ့နော်အဲ့လိုလေးတွေနဲ့အတူထွားလေးတွေရေးဆောင်းမလေးတွေရေးဝပိုင်းလေးတွေရေးဆိုပြီးအဲ့လိုတော့တိုးဝင်နေပြီစပီးနေတယ်ဟုတ်အဲ့လိုဆရာလိုရင်းနဲ့ဆရာစာရေးနေတယ်ဆိုင်လေးရေးနေပြီဟုတ်ကဲ့ပါအဲ့ဒါဆရာရှင်ဟိုတက်ကတူဆရာအစာရေးဆရာအပြင်ပေါ့နော်ပြီးလို့ရှိရင်ဆရာကအာဒီသပင်မဂ္ဂဇင်းမှာအက်ဒီတာအနေနဲ့လုပ်ခဲ့တယ်ပြီးတော့ရှူတင်မန်နေဂျာကြီးလည်းလုပ်ခဲ့တယ်အဲ့တော့ဟိုဆရာရဲ့အနုပညာနဲ့ပတ်သက်ပြီးတော့လေဆရာဝန္ဒနာပါတဲ့ပညာရေးတရားအများကြီးပဲပြီးတော့ဟိုဇညွန်ရေးဆရာတွေလည်းလုပ်ခဲ့တယ်စာပေဟောပြောပွဲတွေမှာဆိုလို့ရှိရင်လည်းအများကြီးလှူဆောင်ခဲ့ရဲဆိုတော့အဲ့လိုအာဆရာရဲ့အနုပညာတွေအခုလိုအများကြီးပြန်ကားပြီးတော့လုပ်ဖြစ်တဲ့အဓိကတွန်းအားတွေကဘာတွေဖြစ်မလဲဆရာအဓိကတွန်းအားတော့ခုနလိုဖခင်မိခင်အဖိုးဖွားတို့ရဲ့ကျေးဇူးတရားပါတယ်လို့စာဖတ်တာတွေပါတယ်ပြီးတော့တရှင်းနှမ်းထောင်းတာတွေပါတယ်ရုပ်ရှင်ကြည့်တာတွေပါတယ်ပေါ့ကွဟုတ်ကဲ့အဲ့တော့အနုပညာဟောတဲ့မြောက်ကိုဟိုတက်မှတ်တဲ့ချစ်ခင်တဲ့စိတ်ကရှိတယ်အဲ့တော့ကိုကပရိသတ်ဖြစ်ခံစားနေတယ်ပြီးတော့ကိုကိုထဲကနေပြီးတော့သူများခံစားဖို့ထုတ်လို့ပြင်လို့စိတ်တွေဝင်လာတယ်အဲ့လိုနဲ့ဟောပြောပွဲတွေမှာတချင်းတွေပါတယ်ဆိုဖြစ်တယ်တချင်းရေးတဲ့သူကို credit ပေးတယ်တချင်းရဲ့ဟိုဘယ်လိုခံစားမှာဆိုတာလေးပြောပြတယ်ကြပြားတွေရွတ်တယ်ချစ်တာတော့ကြာရီလည်းချစ်တာပဲကြာရီကိုရွတ်တယ်မှာကြာရီကိုအနက်တွေကိုအဓိပ္ပာယ်ပြုတ်ပတ်တွေရှင်းပြတယ်ဘယ်ဟာဆရာရဲ့အာဘော်တွေကိုပြောပြတယ်နောက်တစ်ခါရုပ်ရှင်ကြတော့လေရုပ်ရှင် director လို့ဖို့တော့ဝါသနာမပါဘူးတိရုပ်ဆောင်လို့ဖို့လည်းဝါသနာမပါဘူးဟုတ်ကဲ့ကိုကစာပေသမားဆိုဇန်ညွှန်းမဲ့ရေးချင်တယ်ဟုတ်ကဲ့အဲ့တော့အခါအားလို့ဆိုတာပေါ့နော်အဲတော့ကိုက96 99 98ကာလပေါ့နော်အဲ့ဒီမှာဟိုလည်းပေါ့တို့သူ့ကျုံမခံမီဝတ္ထုဟုတ်ကဲ့နော်ရိုက်တာကြီးစိုးထွန်းကရုပ်ရှင်ရိုက်ဖို့အတွက်အဲဒီတော့မျက်မိခင်ရုပ်ရှင်ထုတ်လို့ရတဲ့လူကြီးတွေကနေပြီးတော့ဇာညွှန်းရေးဖို့ဆိုပြီးတော့ခြေဦးညူတောင်းပေးလိုက်တယ်အဲဒီမှာဇာညွှန်းရေးအဲ့ဒီကနေစပြီးတော့ဇာညွှန်းနယ်ပယ်ထဲဝင်ရောက်သွားပြီးတော့နောက်တစ်ခါဟိုဇာညွှန်းရေးပြီးတော့တန်မွန်းကျောင်းတော့မဟုတ်ဘူးတော်တော်လဲဟိုမကြမကြဇာညွှန်းနေလာလာအတော့ကိုယ်လည်းလူလာလာရေးတယ်ပတ်စံလေးလည်းရတာဟုတ်ပါရဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုဆရာရဲ့ဇာညွှန်းရေးရဲ့အစာအဲ့ခုနသူကျုံသူကျုံမခံမရနေစာဟုတ်ကဲ့အဲ့ဝတ္ထုပေါ့နော်ဟုတ်ကဲ့ပါအဲ့မှာစားတာပဲ
ပါစီရနေနဲ့ကိုကိုရန်ရေးတဲ့ဝိထုမဟုတ်ပဲနဲ့ဒါဆရာကြီးတက္ကသိုလ်ဖုန်းနိုင်ဝိထုဇညွန်နေခွဲခါမှာဩဆရာကျောင်းကြီးရတဲ့အခက်ခဲလေးတွေပေါ့အတွေ့အကြုံလေးနည်းနည်းတော့ပြောပြပါလားဆရာအဲခက်ခဲတာတော့ခက်ခဲတာပဲဒါပေမဲ့ကိုမနိုင်တဲ့ဝန်ထားတဲ့လောက်တော့မရှိဘူးကွဘာလို့ဆိုတော့ဟိုကိုကိုလက်ကလည်းဝိထုရေးနေတာဆိုတော့ဝိထုရေးဆရာအဘော်တည်နေဟုတ်ကဲ့ဒီလိုလာလို့တည်တ
ံစားချက်ကပါရှိတယ်ဆိုတော့အဲ့လေညွန်ပြတော့တိတ်ခက်ခဲကြီးပါမရှိအဲ့တော့အဲ့ဒါလေဆရာကြီးတက်သူဖုန်းနေရင်သူ့ကျွမခံပြီလေဇာညွန့်ခွဲဘူးလေနောက်တစ်ခါခုထီမရိုက်ဖြစ်သေးတဲ့ကိုအင်မတန်အားထုတ်ထားတဲ့ဇာညွန့်တစ်ခုရှိသေးတယ်ဆရာကြီးရန်ကုန်ဘတ်ဆွေရမြန်မာပြည်သားဟုတ်ကဲ့နော်ဒီမှာပြောဆင်မရှင်မင်းလက်ထက်သူလည်းတပိုင်းတော့ခံမယ်ဟုတ်ကဲ့အဲ့ဒါဟိုလေဇာညွန့်ရေးထားတာရှိတယ်ခွဲကြားပြီနောက်တစ်ခါမိဘွားအလိုအောင်ရင်းရှိပါဇာညွန့်ရေးခဲ့တယ်အဲ့နောက်တစ်ခါအာကိုမိဘွားနဲ့ကိုက၄၅ခုလောက်ဗီဒီယိုပေါ့ဟုတ်ကဲ့ဆရာပြီးတော့ကိုပေါ့ကိုဇာလန်းဖွဲ့ပြီးတော့ခုနကရွှေလိုက်ဆိုးသခုံးကတည်းပြအကြောင်းအဲနောက်တစ်ခါလင်္ကာဒီဘချစ်သူလည်းဇာညွန့်ခွဲပေးရသေးတယ်အဲနောက်တစ်ခါဟိုရင်းပေါ့ပြောက်ကြီးပြတ်တာလာပါရွှေဖင်းကြီးလာမှတ်ပြီးတော့အဲ့လိုဒီဗီဒီယိုလေးတွေပေါ့ဟုတ်ကဲ့လို့ရှင်ကားကြီးနေနေရတော့၄၅၆ကတော့ရှိတာပေါ့ဇာညွန့်ရေးခဲ့တာဟုတ်ကဲ့ပါဆရာ။အဲ့ဆရာကလင်္ကာဒီဘချစ်သူအကြောင်းပြောလေ။ဆရာရဲ့ဒါဘယ်လိုပြောမလဲ။တကယ်ကိုအောင်မြင်တဲ့အမှတ်တိုင်တစ်ခုအနေနဲ့လေလင်္ကာဒီဘချစ်သူကအပါဝင်ပဲပေါ့နော်။ဆရာအဲ့မှာဆိုလို့ရှိရင်ဒသဂီရီကိုဆရာကဒါသူ့ဘက်ကအမြင်နဲ့သူ့ကို hero အနေနဲ့ဆရာတင်ပြီးတော့ရေးရခါမှာလေ။ဝေဖန်မှုတွေလည်းကြားခဲ့ရတယ်ဆရာရဲ့။အဲ့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့လေဆရာပြောပြပေးပါလားရှင်။အဲ့ဒါကွယ်တကယ်ပြောရင်တနိုင်ခွဲလောက်ကြာတယ်။တို့ရင်လာစာမေးပြောပြောဝဲမှာအဲ့ဒါအကြောင်းပဲမေးအဲ့ဒီအကြောင်းပဲပြောခဲ့ရတယ်။ဟုတ်ကဲ့။အဲ့တော့အနှစ်ချုပ်ပြောမယ်။ဒီဟိုကျူပြောကျင်တာကရာမာယနာဇတ်ကိုကိုကပြောင်းပြန်လုပ်တာမဟုတ်ပါဘူးဟုတ်ကဲ့ပြီးတော့စတန့်ထွင်ပြီးတော့ခြေတော့နဲ့လမ်းလျှောက်ပြတာလည်းမဟုတ်ပါဘူးအဲ့ဒီဇတ်တိုင်းပဲလင်္ကာဒီဘချစ်သူကမူလဇတ်ဇတ်လမ်းတိုင်းပဲဒါပေမဲ့ तू ကတောင်းပြောင်းပြီးကြည့်လိုက်တဲ့အခါမှာတမျိုးဖြစ်လာတယ်တောင်းပြောင်းလိုက်တာကလည်းယခင်ကယာမလက္ခဏာတည်ရန်ဒါသာရီစသည်အဲ့လိုခြုံပြီးကြည့်တာနေပြီကိုကိုနဲ့ကဒါသာဂီရီနေရခံစားပြီးကြည့်လိုက်ဘာကြောင့်ခံစားကြည့်လို့ဆိုတော့သူ့ကိုအချစ်သူရဲ့ကောင်းကြီးဆိုမြှောက်ပြင်ပေးတာမဟုတ်ဘူးသူက Dravidian မျိုးတွေကိုခေါင်းဆောင် Dravidian နဲ့ Aryan တွေနဲ့စစ်ဖြစ်တဲ့ခါကျတော့ Dravidian ကရှုံးတယ်ရှုံးတော့အဲ့ဒီထဲမှာ Walamiki ဆိုတဲ့ကုကြီးရဲ့ရေးတော့ Dravidian တွေကဘလူးတွေဖြစ်ကုန်တယ်အမှန်ကဒါလူချင်းချင်းဖြစ်တဲ့ဇာတ်ထုတ်နော်ဒါကိုဆရာမသက်လင်းတို့ဆရာပါရူရဲ့ဇောက်တွေထဲမှာလည်းဖားရတယ်တခြားတမိုင်းသူတေတီဆရာကြီးဆရာကြီးရဲ့ဇောက်ထဲမှာလည်းဒါတွေဖားရတယ်အဲ့တော့စိတ်ထဲမှာဝင်သွားတာကဟိုဆရာကြီးဆရာတယောက်ရဲ့ခံစားချက်ပေါ့ကွယ် Dravidian တွေဟာစစ်လဲရှုံးသွားသေးတယ်ထာနေတိုင်းကလည်းဖြစ်သေးတယ်ဟိုအာရီယန်တွေဝင်ရောက်တက်ခတ်လို့လည်းဟိုပြက်သွားသေးတယ်အဲ့ဒါကိုကြောင်းဖွဲ့ပြီးရေးတဲ့အချိန်မှာဘလူးတွေလည်းဖြစ်ကုန်နေတယ်ဆိုတော့သူကတော်တော်နစ်လာနေပြီအဲ့တော့နစ်နာသူများဘက်ကနေပြီးတော့ခန်းစားရက်တည်ပြီးခန်းစားကြည့်မယ်ရေးမယ်ဆိုပြီးတော့ကြည့်လိုက်တာဟုတ်ကဲ့ကြည့်တဲ့အခါမှာဒရာဗီယန်ခေါင်းဆောင်ကဟိုရာဝနာပေါ့လင်္ကာဒီဟိုဒတ်ဆန်တဲ့ခေါင်းဆယ်လုံးလည်းကိုကတောင်ဆယ်လုံးလုပ်တယ်ဟိုဆရာပါရူမှတ်ချက်ပြုထားသလိုအမားရေးထားသလိုဒဏ္ဍာရီအလှကိုမြေကြီးပေါ်ဆွဲချလိုက်တာပဲဟုတ်ကဲ့သူတိုင်းမှာပဲသူကြောရုပ်တိုင်းမှာပဲဟိုအိုသူထဲမှာယာမနိုင်တယ်ဒါသာကြီးရှုံတယ်ကြာဆုံးတယ်ဟိုထဲမှာလည်းအဲ့တိုင်းပါယာမသေပြီးတော့ဒါသာကြီးကြီးကသီလာတေယုနဲ့ညားတာမဟုတ်ပါဘူးသူ့တိုင်းကြီးကသူတော့တောင်းလေးပြောင်းကြည့်လိုက်တဲ့ခါကျတော့ဂရုဏာရသအတိတ်ကလေးပေါ်လာလို့ဖြစ်သွားတာပါဒါပဲဟုတ်ကဲ့ပါဆရာအဲ့တော့နောက်ထပ်ဆိုလို့ရှိရင်ဆရာရဲ့တမျိုးတည်ကျနာပါဗောနော်ဆရာအနေနဲ့ဆိုလို့ရှိရင်ဒီရာဇဝင်တမိုင်းနောက်ခံစာအုပ်တွေအများကြီးရေးသားခဲ့တယ်ပြီးတော့ဗုဒ္ဓဘာသာယဉ်ကျေးမှုနဲ့သက်ဆိုင်တဲ့အားတွေပြီးတော့အနုပညာနောက်ခံဟိုအများကြီးပဲဗောနော်ဒါဆရာရေးသားခဲ့တဲ့အပိုင်းတွေအများကြီးရှိပါတယ်အဲ့တော့အခုလို့နေပဲအတီးတီးခွဲပြီးတော့လေစာပေရေးသားဖြစ်တဲ့အကြောင်းလေးလဲဆရာပြောပြပေးပါလားရှင်အဲ့ဒါလဲစာဖတ်တဲ့ပုံမှာမူတည်တယ်တမီးရဲ့နော်အဖိုးကအပြီးတော့မှပြန်ပေါ်ရေးပြန်လာတော့တက်ပြီအဖိုးစီမှာတရားနဲ့ပတ်သက်တဲ့စာအုပ်တွေအများကြီးရှိတယ်အဖွားကလည်းဘာသာရေးမှာသူလည်းဟိုမုတ်ဘုတ်ယောဂီအမေကလည်းမုတ်ဘုတ်ယောဂီဆိုတော့အဲ့လိုဟိုခုနပြောတဲ့ဟိုအဘိဓမ္မာနဲ့ပတ်သက်တာတွေရောပါဠိလိုတော့ဖတ်နိုင်ပေါ့ကွယ်နော်မြန်မာပြန်နေပေါ့စောက်တီအများကြီးဖတ်ဖြစ်ရတယ်အဖိုးအဖွားနဲ့အမေတို့ရဲ့လမ်းညွှန်မှုနဲ့အဲ့လိုဖတ်ရင်းနဲ့အဲ့ဒါတွေရေးချင်လာတယ်ရေးချင်လာတာကဒီဘုန်းကြီးစာလို့ခေါ်ကြတဲ့ပါဠိလိုတော့မဟုတ်ဘူးပြီးတော့ဟိုယဟန်တော်ကြီးတွေဟောတဲ့ဟောတရားတွေရှိတယ်သူရေးတဲ့စာအုပ်တွေရှိတယ်ဒါပေမဲ့အဲ့ဒါတွေကလည်းခန့်ခန့်ညာညာနဲ့လေးလေးနက်နက်ဆိုတော့ဟိုလူငယ်ပြိတ္တတွေစီတိတ်မရအောင်အဲ့တော့လူငယ်ပြိတ္တများဗုဒ္ဓဘာသာအကြောင်းဗုဒ္ဓဓမ္မအကြောင်းကိုသိစေချာသိစေခြင်းလို့ဆိုရဲရွယ်ချက်နဲ့ရေးရင်းကနေပြီးတော့ဗုဒ္ဓံကြီးမနောက်ကောင်သူရေးပြတာဇာကြီး10ဝက်ရှိတဲ့ထဲမှာဟို6ဝက်ရေးပြီးပြီ6ဝက်လုံးရင်ထွက်ပြီးပြီကျန်တဲ့နောက်ခံဘာသာရေးနောက်ခံဓမ္မပရနောက်ခံ950နောက်ခံလည်းအများကြီးပဲရေးထားတာရှိတယ်
ဒီနေ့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 ဒ
ဒီလိုမျိုးလိပါကကွန်ပျူတာတွေအဲ့ဒီမှာဒီအဲ့မှာတမိုင်းဝါဒနာပါတယ်ပြတမိုင်းကိုသုံးသက်တဲ့နေရာမှာဝါဒနာပါတယ်အဲ့တော့မြန်မာတမိုင်းမှာလည်းအင်မတန်ကျွဲဝါတဲ့ဖြစ်တဲ့နေတွေအများကြီးရှိတယ်အရေးတော်ပုံကြမ်းကြီးတွေရှိတယ်အဲ့ဒါတွေကိုဖတ်ပြီးတော့ဝှထုအနေနဲ့ပြန်ရေးပြီးတော့ခုနလူငယ်လေးတွေတမိုင်းဝါဒနာပါလို့ဖတ်စီချင်တယ်တမိုင်းသိစီချင်တယ်ဆိုတဲ့အနေနဲ့တမိုင်း
sih. Nama dia leh hu, cuma tu yang mana mimi doh mali. Ni lo dekau ni le tiga puluh esuloh. Eri mana gua ni sesa pahyang yo. Eri loka nak hampir le, waktu ni le, ye je mian yo. Eri lo ni ye biar dua. Okay, saya. Kalau dah saya yule, udah orang niya, saya saya yule pujah aja, bukan? Saya ya, dah dikehgu parmisi ye, dah saya saya dia yule pide so. Jika saya ada le, dikehnuin, naukan bukan? Di tempai, naukan, waktu ni saya yaji mian. Lepas ni, jemau kehgu le, saya yule yang tu aji je jenya saya. Ane betul biar le, saya bapak lu, jika dikehnuin niwe, jika ada le, aji je le so. Ji le, ji le, lina utuh pule. Okay. Tapi macam, di tempai naukan waktu lop macam jauh. โอเคนี่เราทำไมจริงๆอยู่ทำไมเราขังวุฒิอ่ะเด็กพัชินเนี่ยทำไมต้องสุดใจโอเคโอ้ยเด็กว่าเด็กดูน้องขังยังเด็กดูน้องขังน้องการร้องเล่นเนี่ยเยอะสุดตอนมีงานสิอ่ะอยากไปจูบเปียมาเดียเปียช่วยออกมาแล้วเด็กค่ะเดี๋ยววันนี้ตัวส่วนใหญ่สิยังเด็กดูน้องขังไหมน้องไอ้ลูกยี่ท่าชีเดน้องว่าเด็กดูน้องขังวุฒิลูกยี่ชีเดทำไมโอ้ไม่ได้กายอ่ะแล้วเลยเลยเลยต้องมีชีวิตไอ้ปอมาแต่ยังเดียวกันส่วนใหญ่ จะไปวิ่งนั่นก็จะดูนั่นก็ชูชูมีบ้านนั่นก็ว่าอยู่เลยไอ้ลูกเอาเมียนะฮะคือเนี่ยการเลยทำไมนั่นก็วุฒิบุรุษจริงๆนั่นก็วุฒิเยอะแล้วมาอาปุ่นตันเลยโอเคที่เป็นวุฒิเรียนเยอะเลยค่ะมาอาไอ้เราอาไม่ชีวะ เอาจากตุนตาตาบอกว่าไอ้ลูกพี่จ๋าแล้วนะโอเคว่ะเพราะเสียดสเตอร์เลยตลอดเลยโอ้เป็นเขาตัวพี่รอดีเสียSEAวัดอาเซียนซาบิสุสุบิโอยากเกลือดีอะไรเออเป็นสาวเนี่ยยาชิเกสวยจังนี่เลยเปียบีบาลาเสียเอ็งอะไรก็โอ้ว่าโอ้มันยิ่งตายเยอะช่วยนั่นดอเนี่ยช้ายาสูงทุ่มสีแดงสูงสิบปุ๊บไปไอ้สาวเรื่องเนี่ยยาเดี๋ยวไอ้เรื่องกับพี่อาม่าเอาเชียงยาเลยอืมวุฒิมาจิ้งอยู่ยาเลย นั่นก็สามมาหมาดีละสัญญาไอ้ตัวตัวบีก็สุดตัวอยู่จ้าละบ่เลยไอ้สาวรีบยามันบีก็เนาะโอเคว่ะใช่เนาะเออใช่สุดเชียงดาวกูพี่ดันลากีอาสุดเชียงจงตีหลอกลิซ่าต้องเนี่ยชีวิตดีอาวะลิซ่าอีเดลิซ่าอีเดลิซ่าต้องเนี่ยสอเออที่ตัวด้วยมาใช่เนี่ยพี่ดันยังไอ้เด็กกูเคยเคยโซ่ใครดันนี่เลยดามยาอีจงยามันรู้เทนเนอร์ว่าลูกสา ใส่ยีจริงๆไอ้ลูกไม่ใช่เราเด็กเชยมีวิชาใช่ไหมบลูมิวไอ้ลูกเข้าใจในจงเลยอะไรเปรียบเปล่าละใช่เข้าใจดีก็รู้แล้วเมื่อยี่ทำไมงั้นพี่เข้าใจพี่ไอ้พี่ทำไงโอเคแล้วงั้นที่ว่าชิดสุดท้ายเอาไปเลยแล้วตุ้มยารีก็ถูกเด็กบอกเนาะไปใจก็ถูกเด็กไปใจก็ถูกเด็กงานยิ่งชอบยิ่งคนจีเสียจีสั่งยังไม่ถูกเด็กตุ้มบอกสามูก้าเนี่ยเนี่ยมีอะไรเล่นตลอดไม่ยาวตุ้มที่บ้านเซ็นเป็นเนี่ยกับปัญญาเจอรอพี่รู้อะ
ဖြစ်တယ်နောက်တစ်ခါဟိုရင်းပေါ့ဟိုတစ်ခါလေးမှာဘာကမမရေးချင်တော့အောင်ထိုင်ကြသွားတယ်မျိုးလဲကြုံရတယ်ဟုတ်ကဲ့အဲ့ဒါဘာကြောင့်လဲဆိုတော့ကျမ်းမကြီးကြောင့်လည်းမဟုတ်ဘူးမိသားစုရေးလည်းမဟုတ်ဘူးစီးပွားရေးကြောင့်လည်းမဟုတ်ဘူးအဲ့ဒါကအဲ့ပြောရရင်တော့ဒါလူတိုင်းလည်းဖြစ်တတ်မှာပါကိုယ်လိုနဲ့ကိုယ်အဲ့လိုဟိုမလုပ်ချင်အောင်ဖြစ်သွားတယ်စိတ်တက်ကြပြီအာယုန်တွေထွေပြသွားတာအဲ့တိုင်းပြည်မှာအဲ့လိုတစ်ခုခုမငြိမ်မသက်နဲ့အကြီးအကျယ်ဖြစ်တယ်ဆိုရင်နိုင်ငံရေးရဖြစ်တယ်ဆိုရင်အဲ့မှာဘာမှမရေးချင်တော့မရေးချင်တော့ဘယ်နဲ့ဘာလုပ်ချင်လို့ညာလို့ချင်လို့ဖြစ်သွားတယ်မနေ့စိတ်ပြန်ထင်းပြီးစာရီပြန်ဖတ်ပြီးစာရီပြန်ရေးရတယ်ဟုတ်ကဲ့အဲ့လိုခက်ခက်ဖြတ်သန်းမှုတွေကြောင့်ကြုံရတာပေါ့ပဲဟုတ်ကဲ့ဆရာအဲ့တော့အဲ့ဒီအချိန်လေးကိုဆရာကြီးနည်းနည်းတော့ပြန်ပြောပြလို့ရမှာဘယ်အချိန်လောက်ကဖြစ်မလဲဘာကြောင့်ဆရာကြီးအဲ့လိုမျိုးဖြစ်သွားခဲ့လဲပေါ့နော်အဲလင်္ကန်ဒီပတ်ချစ်သူက1989မှာအော်ပထမဆုံးဂျင်းစားထွက်တယ်အဲ့တော့ရှင်လေးရပြီးတော့လူလာဘုံကြီးရေးတယ်ချစ်တော်ပါရကြီးရေးတယ်နေကြရာချစ်တဲ့သူရောရေးတယ်ရင်းရင်းနဲ့အလုံးသိတဲ့တိုင်1988မှာလူကထိုင်ကြပါတယ်ဟုတ်ကဲ့ဘာလဲပါခဲ့တယ်ပေါ့လေဟိုအင်းစင်လည်းရောက်သွားသေးတယ်ပေါ့လေဟုတ်တယ်ရတယ်ပိတ်ခံလည်းမဆိုးဘူးပေါ့ဆိုတော့အဲ့ဒီကပြန်ထွက်တော့လူကကျမ်းမကြီးသိမကောင်းခြင်းဟုတ်ကဲ့တိုက်ထရဟုဟုတ်ဟုတ်တမန်ရင်းလေးမှနေရတာဆိုတော့လေအောက်ပိုင်းကသိမကောင်းခြင်းအဲ့တော့ဟောပြောပြောတွေထွက်ဖယ်ရောဟိုစစ်တပ်ကအနာသိန်းဆိုတော့အဲ့မှာထွက်ပြေးပါညာထွက်ပြေးဆိုရလေဒီရောင်လေးနဲ့လှက်ပတ်ပုံးတာပါဒါပေမဲ့ကိုကလာပုံးတာကိုလည်းဘူးမှမရှာပါဘူး
ဒါပေမဲ့ဟိုပြန်ထွက်လာတဲ့ခါကျရင်တော့ဟိုမှာတော့ဟိုခေါ်ပြီးမေးခါတယ်တော်တော်ပြီးဖြေပေးရတယ်အဲ့တော့စဉ်းစားကြည့်ပေါ့ကွယ်စိတ်ကကြောက်လဲကြောက်တယ်ခြောက်လဲခြောက်ချားတယ်မခံရင်လည်းဖြစ်တယ်အဲဝန်းလဲနေတယ်ကြေကွဲမှုလည်းရှိတယ်ဆိုတော့အဲ့ဒီမှာဟိုမေးချင်တော့ကာလမျိုးဖြစ်ပါတယ်အဲ့ဒီကာလမှာစာရေးအတော်ကျဲသွားပြီတော်တော်ပြတ်ပါတယ်နောက်မှမင်းပြန်တိဆောက်ပြီးပြန်ရေးယူပါโอเคပရိသတ်များခင်ဗျာကျွန်တော်ခုဒါဆရာကြီးချူညွဲအိမ်မှာဆရာကြီးရဲ့ဘဝအကြောင်းကိုဒါကျွန်တော်လည်းစမ်းသီးတာဒါမင်္ဂလာညနေခင်းမှာရဲ့ဘဝအစီအစဉ်မှာလာရောက်ပြီးတော့ဒါဆရာကြီးနဲ့အတူတူကိုယ်တိုင်မေးမြန်းနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်တစ်ပိုင်းပေါ့နော်ရှိပါသေးတယ်ဆရာကြီးနဲ့စကားပြောကောင်းနေရောအဲ့တော့နောက်ထပ်တစ်ဘက်ကိုကျွန်တော်ထပ်ပြီးတော့ရွှေ့ခြင်းမှာနောက်တစ်ဘက်မှာလည်းဆရာကြီးဒီမျိုးအခိုက်အတန့်တွေကိုဘယ်လိုမျိုးကြောဖြတ်ခဲ့လဲဆိုတဲ့အကြောင်းတွေကိုကျွန်တော်သေချာထပ်ပြီးတော့မေးသွားအောင်မှာဖြစ်ပါတယ်အားပေးကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးလည်းကျွန်တော်ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ